ကန်တော်များဒီချိန်လေးတိုင်းမှာပိုတရီညာစရာတွေပေါ်လာမြဲချေမမေဘူးသိရလားကံမဆုံးလဲမမေ့နိုင်ဘူးဝေဥကန်တော်များအော်ချမ်းတဲ့အလားဝေစတဲ့ပြန်ဝင်မြဲဝါရွှေလူပွင့်မြူရင်ထဲလိုက်ခုံသွားချိုမြင်တော့ကိုယ်အချိန်လေးစကားလေးပြောလို့ပဲသူကိုနာရောက်လာပြီးတော့ကတ်ထိုင်သွားလို့ပဲဒီတိတ်ဆွေဟောင်းကပါလေးဟာချစ်စရာလေးပါကွယ်ချစ်စရာလေးပါကွယ်ကိုယ်လက်ကလေးတွေနှွေးထွေးလာတယ်ချစ်သူလေးရဲ့ထွေးလဲပါကွယ်